Senai Block Nasai Senai Nasai Ma Tongnia Tongtia Tongtia Nasene Li Tongtia Nasene Li Tongtia Nasene Li U Kay Dini General ပေါင်းမြင်သွားနေပဲဒီနေ့စောစောစီစီပြီးဆုံးခဲ့ပါပြီစောစောစီစီကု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 ပါရမီဖြည့်ပြီးကုသခဲ့လို့စောစောစီစီဒီနေ့တော့မိုးကလည်းအသက်ကုန်ကြွားတယ်နော်ဆိုတော့ပြီးမြောက်ခဲ့ပါပြီလို့အနုဝေဒနာရှင်အမျိုးပေါင်းသူတော်ကောင်းအားလုံး1124ဦးဒီနေ့တော့ပါရမီဖြည့်ကုသလို့ပြီးခဲ့ပါပြီဒီတော့မထင်းနဲ့เนาะလဲပြောရပြီဆရာကြီးတော်ပြအင်းလက်ထိတန်သွားပြီမင်္ဂလာညချမ်းပါဗျာမင်္ဂလာညချမ်းပါကျွန်တော်မျိုးပေါင်းသူတော်ကောင်းအားလုံးမင်္ဂလာညချမ်းပါเนาะကျွန်တော်တို့ဒီနေ့ဘယ်နှစ်ရက်လဲ18ရက်ဟုတ်ကဲ့ဟုတ်လား18ရက်18ရက်ကျွန်တော်တို့18ရက်နေ့တနင်္လာနေ့မှာဝေဒနာရှင်မျိုးပေါင်းသူတော်ကောင်း1124ဦးဒါဒီနေ့ဆိုရင်ပါရမီဖြည့်လို့ပြီးမြောက်ခဲ့ပါပြီနော်အမတ်တော်ပဲယုံကြည်ကြည်နဲ့လာရောက်ပြီးတော့မှကုသိုလ်ကုသမှုဆောင်ရဲ့အမျိုးတွေတူးချင်းစီတယောက်ချင်းစီတန်းကိုလည်းပဲဂျေဇူးအထူးတင်ရှိပါတယ်လို့နော်ကျွန်တော်တို့ဒါအမတ်တမဘူပဲကျွန်တော်တို့ဒီနေသားတွေမှာဝေဒနာရှင်အမျိုးတွေကပို့ပြီးတော့များလာချိုးဆိုလို့ရှိရင်နောင်းလေးတွေအဲ့လိုမျိုးတွေချင်းချင်းပြရတယ်နော်နောင်းလေးချင်းချင်းပြရတော့ဆိုလေးစားတူကနေလူတို့ကကျွန်တော်တို့ဒါမိုးလင်းဆိုလို့ရှိရင်ရေရှိပါလို့မဖြည့်ရမှာဆိုလို့ရေရှိပါလို့မဖြည့်လိုက်ရမှာဆိုနော်ကျွန်တော်အနေနဲ့ပြောတာပါရေရှိပါလို့မဖြည့်လိုက်ရမှာဆိုလို့အဲ့ဒါကြောင့်တနည်းတည်းလို့တစ်ဆောင်ဝင်းချင်းတစ်ဆောင်ဝင်းချင်းပါနော်တောက်ကြနေလူမျိုးဆိုကိစ္စမရှိဘူးတောက်ကြနေလူမျိုးဆိုရင်မိုးလင်းမိုးချုပ်ကူရတာကိစ္စမရှိဘူးဒါကျွန်တော်တို့ဘာဖြစ်စနေနေ့ကြောင့်စနေနေ့ကြောင့်ပိတ်တဲ့အခါကျတော့ကောင်းမွန်စွာလက်ကျင်နားလို့ရတယ်ဗောနော်စနေနေ့လည်းပိတ်တယ်လို့ပြောတာပဲနားရပါဘူးဒီလိုပဲလုံးနေရတာပါပဲနော်တချို့မျိုးတွေတော့လည်းတို့ပဲပိုင်းဖြစ်ရတာပါပဲနော်အဲ့တော့မင်္ဂလာညချမ်းပါလို့ဒီကုဆက်တာဂါဘရာပြူပါတယ်ကျွန်တော်မျိုးတွေကောင်းမွန်စွာအိဆက်အနားယူနိုင်ကြပါစေတနေ့တာဘဝအမျိုးတွေပြည့်ပြောက်ကြပါစေတောကဒုက္ခဥဒမြအပေါင်းတို့ဒီလည်းပဲပင်ကြရွယ်ပေါ်တွင်ရင်းမူတကယ်သူလွင့်စင်ပပျောက်ကြပါစီအစစရရအစီပြေကြပါစီအဲ့တော့မနေ့ပြင်အတွက်ကိုကျွန်တော်ပါရင်ပြေးဖို့အာမွေရင်းနဲ့ပဲဒီညစောစောလေးကျွန်တော်တို့ဒါပါရင်ပြေးလို့ပြီးတဲ့ညလေးတညပါလို့နော်အဲ့တော့အမျိုးကြီးအားလုံးပဲတူတယောက်မကြံခါပါပြင်ကျွန်တော်မျိုးပေါင်းသူတော်ကောင်းအားလုံးသက်ရှိလို့ကျမ်းမာကြပါစီဗျာ